မင်္ဂလာပါရှင်ကျမကရေဟောင်ဟင်းမှာရှမ်းတန်တော်ဆင့်သတင်းဌာနကကြိုဆိုပါရယ်ရှမ်းပြည်အတွင်းနေ့စဉ်ဖြစ်ပျက်နေတဲ့သတင်းတွေကိုရှမ်းတန်တော်ဆင့်ဝိုင်းတော်သားတွေကနေတင်ဆက်ပေးနေပါရယ်ဒီကနေ့ဖေဖော်ဝါရီလ24ရက်နေ့မှာနားဆင်ရမယ့်သတင်းတွေကတော့မိုင်းရှုမြို့မှာစစ်တပ်ရိတ်ခါတင်ကားတိုက်ခိုက်ရလို့တိတ်ဆုံသွားတဲ့ဒေသခံလူငယ်ရဲ့မိသားစုကိုအခုချိန်ထိစစ်တပ်ဘက်ကတာဝန်ယူမှုတာဝန်ခံမှုဘာမှပြန်မလုပ်ပေးသေးဘူးလို့သိရပါတယ်။ဖေခုံမြို့ကိုစစ်ရှောင်ကူညီဖို့သွားတဲ့ကက်သလစ်ဘုန်းတော်ကြီးနှစ်ပါးနဲ့အယက်သားတွေစစ်တပ်ကဖမ်းဆီးသွားတာ၄ရက်ရှိပြီဖြစ်ပြီးခဏအထိဆက်တွယ်မရသေးပါဘူး။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကစစ်ကောင်စီတွေတနက်ရန်တမ်းပစ်ခတ်မှုကြောင့်ဒေသခံတွေစိုးရိမ်ထိတ်လန့်နေရပါတယ်။စတဲ့သတင်းတွေနဲ့အတူတခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျမကနန်းတေဝီပါသတင်းတွေကိုစိုက်ဆံလန်နဲ့အတူတင်ဆက်ပေးသွားပါမယ်ရှင်။ရှမ်းပြည်တောင်ပိုင်းမန်းရှူးမြို့မှာစစ်ကောင်စီကားတိုက်မှုကြောင့်တေဆုံသွားတဲ့ရှမ်းလူငယ်တဦးအတွက်ဂျန်ရစ်တူမီတာစုထံကိုကနေ့အထိစစ်ကောင်စီဖက်ကပြန်လည်ကြီးစုရော်ကျေးပေးဆောင်တာမရှိသေးဘူးလို့သိရပါတယ်။ဇန်နဝါရီ29ရက်နေ့ကမန်းရှူးမြို့အခြေဆိုင်ခလာရ149တပ်ရဲ့ရိတ်ခါတင်ကားကတိုက်မိလို့မန်းရှူးမြို့ခံအတက်28နှစ်အရွယ်စိုင်းတော်ခန်းတေဆုံသွားပြီးနောက်ဂျန်ရစ်တူမီတာစုထံကိုစစ်ကောင်စီဖက်ကတာဝန်ရှိသူတွေကတကြိမ်တလာရောက်ပြီးရော်ကျေးပြန်ပေးမယ်လို့ပြောဆိုသွားခဲ့ပေမဲ့ကနေ့အထိရော်ကျေးလည်းမပေးတယ်လို့တစုံတရာတာဝန်ယူဆောင်ရွက်ပေးမှုလည်းမရှိခဲ့ဘူးလို့မြို့ခံတွေကပြောပါတယ်တေဆောင်းသူဆိုင်တော်ခမ်းမှာအသက်2နှစ်အရွယ်ကလေးငယ်တဦးချန်ရှိပြီးသူဟာမိသားစုစာဝတ်နေရေးအတွက်အဓိကရှာဖွေနေသူတဦးဖြစ်တာကြောင့်၎င်းတေဆောင်းမှုကြောင့်မိသားစုဖက်ကများစွာနှင်နာဆုံးရှုံးခံရတယ်လို့ဆိုပါတယ်ရှမ်းပြည်တောင်ပိုင်းဖေခုံမြို့မှာစစ်ရှောင်တွေကိုတားရောက်ကူညီပေးတဲ့တောင်ကြီးကကက်သလစ်ဘုန်းတော်ကြီးနှစ်ပါးနဲ့အတူတာမန်အယက်သား9ဦးကိုစစ်ကောင်စီတို့ကဖမ်းဆီးထားတာ၄ရက်မြောက်ရှိပြီဖြစ်ပေမဲ့ကနေ့ထိအဆက်တွယ်မရသေးပါဘူးဖေဖော်ဝါရီ21ရက်နေ့ကဖေခုံမြို့အတွားလမ်းမှာဘုန်းတော်ကြီးနဲ့အဖွဲ့ဖမ်းဆီးခံရတာဖြစ်ပါတယ်အဖမ်းခံရ9ဦးအဖွဲ့ကိုဘာအကြောင်းကြောင့်ဖမ်းဆီးပြီးဘယ်မှာတွားစစ်ဆေးနေတယ်ဆိုတာမတိရသေးတဲ့အတွက်သူတို့ရဲ့လုံခြုံရေးအတွက်မိသားစုဝင်နဲ့ဆွေမျိုးတွေကစိုးရိမ်နေကြပါတယ်ဖေဖော်ဝါရီ15ရက်နေ့ကဖဲခုံမြို့နယ်မိုးပြဲမြို့တွေမှာပြည်တို့ကာကွယ်ရေးတပ်နဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးတွေရန်တမ်းပစ်ခတ်တာကြောင့်တာမန်အယက်သားပြည်သူအများပြားထိခိုက်ဒဏ်ရာသေဆုံးမှုတွေရှိပါတယ်။ကနေ့ထိတိုက်ပွဲဟာပြင်းထန်နေသေးတာကြောင့်စာဝတ်နေရေးအတွက်ဒေသခံတွေအခက်အခဲဖြစ်နေကြပါတယ်။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့မှာစစ်ကောင်စီကလက်နက်ကြီးတွေကိုတဖက်တပ်ပစ်ခတ်နေတာကြောင့်ဒေသခံလူထုထိတ်လန့်နေကြရပါတယ်မနေ့ကဖေဖော်ဝါရီ23ရက်နေ့ည10နာရီဝန်းကျင်ကလာရှိုးမြို့ရက်ကွက်စနစ် AD တံတားမှာရှိတဲ့စစ်ကောင်စီတပ်တွေကလက်နက်ကြီးတွေရန်တမ်းပစ်ခတ်ခဲ့တာဖြစ်ပါတယ်လာရှိုးမြို့အရှေ့ဘက်မန်းရော်တိုက်နယ်ဖက်သွားတဲ့နားဖကျေးရွာဘက်ကိုဦးတည်ပြီးလက်နက်ကြီး3ချိန်လောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်နာဖကျေးရွာဘက်မှာရခင်ကမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ဝင်တွေလှုပ်ရှားတွာလာခဲ့ဖူးတယ်လို့ဒေသခံတွေကပြောပါတယ်ဖေဖော်ဝါရီဒုတိယပတ်ကလေးကမန်းရော်တိုက်နယ်ဖက်မှစစ်ကောင်စီနဲ့မြောက်ပိုင်းမဟာမိတ်တို့တိုက်ပွဲပြင်းထန်ခဲ့ပြီးတိုက်ပွဲကြောင့်စစ်ဘေးရှောင်ရွာသားတွေမိုင်းနှင်းမိလို့တေကျေတန်ရာရရှိမှုတွေရှိခဲ့ပါတယ်စစ်အာဏာသိမ်းပြီးနောက်လာရှိုးမြို့မှာစစ်ကောင်စီတပ်တွေဟာတဖက်တပ်လက်နက်ကြီးတွေမကြာခဏပစ်ခတ်လေးရှိတယ်လို့လာရှိုးမြို့ခံတွေကပြောပါတယ်ရှမ်းပြည်တောင်ပိုင်းဖဲခုံနဲ့မိုးပြဲဖက်တွေမှာစစ်ကောင်စီရဲ့လက်နက်ကြီးရန်တမ်းပစ်ခတ်ဖျက်ဆီးမှုကနေကင်းလွတ်ဖို့အတွက်အရေးကြီးအသုံးဆောင်ပစ္စည်းတွေအဆင့်တင့်ထုတ်ပို့ထားဖို့မိုးပြဲနဲ့ဖဲခုံ PDF တွေကထုတ်ပြန်ခဲ့ပါတယ်ဖဲခုံမြို့နယ်အတွင်းအာဏာသိမ်းစစ်ကောင်စီဟာအကြမ်းဖက်ထိုးစစ်ဆင်မှုတွေဆက်တိုက်ပြုလုပ်နေပြီးစစ်ရှောင်လူထုတွေရဲ့နေအိမ်ဆိုင်တွေကိုလည်းဖောက်ထွန်းခိုးယူမှုမီးရှို့ဖျက်ဆီးမှုတွေပြုလုပ်နေတဲ့အတွက်ကြိုတင်ပြင်ဆင်မှုတွေပြုလုပ်ထားဖို့ဖဲခုံ PDF ကတတိပေးထားတာဖြစ်တယ်လို့ရှမ်းတပ်တော်စစ်ကိုပြောပါတယ်ဖဲခုံမြို့နယ်နဲ့မိုးပြဲမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့ဟာဒေသခံလူထုနေအိမ်တွေကိုဥတီပစ်ခတ်နေတဲ့အပြင်ရွာသားတွေကိုလည်းလူသားအတိုင်းကအဖြစ်ဖမ်းဆီးသွားတာတွေလည်းရှိနေတယ်လို့သိရပါတယ်။ရှမ်းပြည်ရှေ့ပိုင်းကျိုင်းတုံမြို့မှာကိုဗစ်ကူးစက်မှုပြန်လည်မြင့်တက်လာပြီးတရက်ထဲမှာကိုဗစ်ကူးစက်ခံရသူ20ကျော်စစ်ဆေးတွေ့ရှိတယ်လို့ဒေသခံတွေကပြောပါတယ်။ဖေဖော်ဝါရီ23ရက်နေ့မှာကျိုင်းတုံမြို့ရဲစခန်းဝင်းနောင်ဖာကိတ်နဲ့ဈေးရောင်ကြီးတွေက facility quarantine မှာရှိတဲ့912ဦးကိုစစ်ဆေးရမှာတော့ဘိုးတွေ့တူ25ဦးရှိတယ်လို့သိရပါတယ်။ဒီလအတွင်းကျိုင်းတုံမြို့မှာစစ်ကောင်စီနဲ့လက်အောက်ခံဌာနဆိုင်ရာတွေကဒါရေးနာရေးပွဲလမ်းတပင်တွေဥဆောင်လုပ်နေတာတွေရှိတယ်လို့ရက်ရွာအတွင်းလူစုလူဝေးတာတွေနဲ့တတိပေးတားမြစ်တာတွေမရှိတော့တာကြောင့်ကိုဗစ်ပြန်လဲကူးစက်လာတာလို့ဒေသခံတွေကဆိုပါတယ်။
2023ခုနှစ်နှစ်ထောင်နှစ်စက်တင်ဆွန်လကနေ2023ခုနှစ်စက်တောင်းရနေ့ထိကျိုင်းတုံမြို့ကိုဝေကိုဆက်ခံရသူစုစုပေါင်း9600တောင်းဦးတေဆုံးသူ62ဦးဆေးရုံစင်ခွင့်ရသူ9600တောင်းဆက်နှစ်ဦးနဲ့လက်ရှိဈေးကူတမ်းမှုခံယူသူ86ဦးရှိတယ်လို့ကျိုင်းတုံအခြေစိုက်သတင်းမီဒီယာတစ်ခုကဖော်ပြထားပါတယ်။ဆလပီဒရင်ဆောင်ပါတဘုတ်ကိုနာဆင်ရမှာဖြစ်ပါတယ်။ရှမ်းတိုင်းနာမြဒီမိုကရေစီအဖွဲ့ချုပ် SNLD ကိုဖွဲ့စည်းထားတဲ့ရွေးကောက်ပွဲကော်မရှင် UEC ထံသွားပြီးစည်ရင်အစ်စ်ခံဖို့ညှင်းဆန်လိုက်ပါတယ်။ဒီအပေါ်စစ်ကောင်စီက SNLD ပါတီကိုတရားဝင်နိုင်ငံရေးပါတီအဖြစ်ကနေဖြတ်သိမ်းဖွယ်ရှိလာနိုင်မလား။ဒီအခြေအနေကိုနောက်နောက်နောက်ကဆက်တွယ်မေးမြန်းထားတာကို SNLD ပါတီအထွေထွေအတွင်းရေးမှူးစိုက်လက်ကအခုလိုစပြောပါတယ်။လုံခြုံရေးဘောသဘာဝရတော့ဒီတော့ဒီရေကောက်ပွန်ကော်မရှင်အနေနဲ့နိုင်ငံရေးပါတီကိုဝင်ရှင်နေချစ်ဖေးရမယ်ဆိုတာကဒါလုံထုံးလုံးကြီးရဆန့်နေဒါပေမဲ့ဝင်ရှင်နဲ့ပတ်သက်ပြီးကျွန်တော်တို့ SNLP ကအင်ဒီယာရဲ့ဒီအဆုံးရှိတယ်ကြက်ကြက်နနကျင်းစင်ထားပြီးတာဖြစ်တယ်အချိန်ကြီးဆစ်ဆီးခံနိုင်တယ်ဒါပေမဲ့လို့သူတို့ကြွကြတယ်လို့ဒီနေရာပဲညွန့်နယ်ကိုလာပြီးဆစ်ဆီးခံတာဆိုတော့မျိုးတော့ကျွန်တော်ပြောဆင်မပြေဘူးအဆင်မပြေဘူးဆိုတာဘာကြောင့်တွားပြီးအဆစ်ဆေးမခံတာလဲရှင့်ကျွန်တော်ဤသူပဲအခြေအနေမခံဘူးတမမဟုတ်ကျွန်တော်အခြေအနေမခံတာမဟုတ်ဘူးနော်သူတို့ပြောတဲ့နေရာကိုတွားပြီးအခြေအနေမခံနိုင်ဘူးလို့ပြောတာအဲ့လိုပဲတခြားအခြေအနေခံမှုတွေကိုမြင့်တင်နေတဲ့ပါတီတွေလည်းဒီက6ခုတည်းမရှိနေအောင်ပါပါကျွန်တော်ကြည့်တယ်လို့ဆိုလို့ရှိရင်ကျွန်တော်တို့ကတော့ကျွန်တော်ရုံးကတည်ပြီးဆိုလို့ရှိရင်ထပ်ခံနိုင်တယ်တကယ်လို့သူတို့အဲ့လိုမဟုတ်ဘူးသူတို့ပြင်ကြတဲ့နေရာမှာပဲလာပြီးအခြေအနေခံပါဆိုတာမျိုးကကျွန်တော်ကတော့အဆင်မပြေဘူးအခုလိုလဲဆိုတော့ကျွန်တော်နားလည်ထားတာကငွေရှင်ချူစီးတယ်ဆိုတာအဖြစ်ဖြစ်ခံမဲ့ပါတီအခွင့်အရေးနေနဲ့သူရဲ့ဤရှိရာနေရာကိုအဖြစ်ဖြစ်ခံမှာဖြစ်တယ်။အကယ်၍မတ်ရိုညွန်ကြားတယ်လို့လာရောက်အဖြစ်ဖြစ်ခံပါဆိုတာမျိုးကတော့ပါတီနေနဲ့အပြစ်ဆိုဆုံးတွေကကျူးလွန်ထားတဲ့နေထားလို့ကျွန်တော်ကနားလည်တယ်။အဲဒါကြောင့်မို့လို့ကျွန်တော်ကအပြစ်မှလည်းကျူးလွန်ထားတာမရှိတဲ့အတွက်ကြောင့်မို့လို့ဈေးဈေးနဲ့ပတ်သက်ပြီးဖြစ်ဖြစ်တွေရှိတာကိုယုံကျွန်တော်ယုံကြည်ရှိရလာပြီးဖြစ်ဖြစ်နိုင်တယ်ဒီလိုတော့ဘာလို့ကျွန်တော်ရက်ခံပြီးတော့မှဆုံးဖြတ်ထားတာရှိပါမယ်။ဒီတိုင်းနဲ့ကျွန်တော်ဆက်လက်ပြီးရက်ပြီးသွားမှာဖြစ်ပါတယ်။တွားပြီးအစ်စ်စေးမခံရောပါတီဖြတ်မယ်ပါညာပြောတန်ထွက်နေရပေါ့နော်။အဲ့ဒါဆရာတို့အနေနဲ့ဘယ်လိုပြောလို့ပါတလဲရှင့်။ပါတီချက်သိမ်းခံရနိုင်တယ်ရှိတယ်ပါညာဒါတခုမှမထုတ်ပြန်ခဲ့တဲ့ဒီကျွန်တော်တို့နဲ့ Channel B ပါတီနှစ်ခုတည်းပဲသူတို့ကယဉ်ညွန့်ပြီးတော့မှထုတ်ပြန်နေတာမျိုးကတော့ဒါနိုင်ငံကြီးရဲ့ကျေးဇူးရှိတဲ့လုပ်နေတယ်လို့ပဲကျွန်တော်နားလည်တယ်။အဲ့နားလေတလောက်ကဒါစကားစားရဲ့ပြည်မှုလုံဆောင်ချက်ဟုတ်ကောင်းမဟုတ်ပါလိမ့်မယ်ကျွန်တော်အတိအကျမသိပါဘူး GEC ရဲ့လုံဆောင်ချက်လိုပဲလုံးလုံးကျွန်တော်နားလည်ထားပါတယ်ဒါစစ်ကောင်စီအနေနဲ့ညွှန်ကြားလို့လုပ်တာလားတမမဟုတ် GEC အနေနဲ့သူရဲ့လုံခြုံရေးနဲ့အနေနဲ့ဆုံးဖြတ်လုပ်ကိုင်နေတာလားဆိုတာတော့တိတ်ကိုယ်ကိုမသိပါဘူးအဲ့လို့ဆိုရင်ရှင်းဆက်ကောဘာဖြစ်လာနိုင်မလဲရှင့်ရှင်းချက်ဘယ်လိုဖြစ်လာနိုင်လဲဆိုတာကလည်းဒီဒီဘာမှမဟုတ်ပါနဲ့အဲ့တော့အဆုံးချက်ပါပြီးမှတ်မှာမြင့်ချီမှတ်မှာဆိုတော့သူတို့ဆုံးချက်တဲ့အတိုင်းပဲဖြစ်ပေါ်လာကြရှိပါတယ်ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ရည်ရည်ချက်အတိုင်းပဲဆက်လက်ပြီးတော့မှရည်ရည်သားမှာဖြစ်ပါတယ်အခုလိုအချိန်ပေးပြီးဖြည့်ချပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ရှက်ရှန်တိုင်းဒါမြဒီမိုကရေစီအဖွဲ့ချုပ် SNLD ခေါ်ဂျာခေါင်ပါတီဟာ1990ရွေးကောက်ပွဲတုန်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီပြီးရင်ပြည်ထောင်စုတဝန်းလုံးမှာမဲဒုတိယအများဆုံးနဲ့အနိုင်ရခဲ့တဲ့ပါတီဖြစ်ပါတယ်။အာဏာသိမ်းနဝတာစစ်အစိုးရကအာဏာအနှဲနာမရှိဘဲနဲ့1993ခုနှစ်မှာအမျိုးသားညီလာခံညောင်နှပင်ကိုကျင်းပခဲ့ပါတယ်။အဲ့ဒီအမျိုးသားညီလာခံကတိုင်းရင်းသားတွေရဲ့လိုအပ်ချက်တွေနဲ့တွေးဖယ်နေတယ်ဆိုပြီး1996မှာအမျိုးသားညီလာခံကနေ SNLD နှုတ်ထွက်လာပါတယ်။ထိုစဉ်ကမြို့နယ်ပါတီယုံတွေကိုလည်းတယုံပြီးတယုံအပိတ်ခံလိုက်ရတဲ့အပြင်အနိုင်ရလွတ်တော်ကိုယ်စားလှယ်တွေကိုလည်းပါတီမှနှုတ်ထွက်လာအောင် PR အမျိုးမျိုးပေးခဲ့ပါတယ်။2015ခုနှစ်မှာတော့ရှမ်းပြည်အတိုင်းပင်ခံကောင်စီဖွဲ့စည်းတာကိုပြည်တော်စုကနေခွဲထွက်ဖို့ပြင်ဆင်နေတာလို့စွပ်စွဲပြီး SNLD ပါတီကောင်ဆောင်ခွန်ထွန်းဦးကိုထောင်ဒဏ်93နဲ့ထိုစဉ်ပါတီအထွေထွေအတွင်းရေးမှူးဖြစ်တဲ့လက်ရှိပါတီဥက္ကဋ္ဌဆိုင်းညွန့်လွန်ကိုထောင်ဒဏ်85နဲ့ကျန်တဲ့ထိပ်ပိုင်းပါတီဝင်တွေကိုလည်းထောင်ဒဏ်89နှစ်စီပြစ်ဒဏ်အတည်တည်ပေးခဲ့ပါတယ်။တပ်အတွင်ပြောင်းဦးတိန်စိန်အစိုးရတက်လာပြီးတဲ့နောက်ပိုင်းပါတီကောင်းဆောင်တွေ2012ခုနှစ်ကပြန်လွတ်လာပြီးနှာအဖဖျက်ဆီးလိုက်တဲ့ပါတီကိုလည်းပြန်လည်ဖွဲ့စည်းခဲ့ပါတယ်။အ
ဲ့ဒီနောက်ပိုင်းကြားဖြတ်ရွေးကောက်ပွဲတွေအပါအဝင်2015နဲ့2020အထွေထွေရွေးကောက်ပွဲတွေဝင်ရောက်ရှင်ပြိုင်မှာလဲထိတ်တန့်အနိုင်ရတိုင်းရင်းသားပါတီကြီးတစ်ခုအဖြစ်ယနေ့အထိယက်တီလာဆဲဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးသတင်းချင်းချုပ်ကိုနားဆင်ရမှာပါရှင်။စစ်ကောင်စီဘက်ကလူထုကိုဥတီတိုက်ခိုက်မှုတွေလှုပ်လာနေတဲ့အပေါ်ရမ်းမီတောင်ပိုင်းဖဲခုံမြို့နယ်မိုးပြဲမြို့ခံတွေကိုအရေးကြီးအသုံးဆောင်ပစ္စည်းတွေအသင့်ပြင်ဆင်ထုတ်ပေါ်ထားဖို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတတိပေးထုတ်ပြန်ထားပါတယ်ပွဲလန်းတပင်းတွေကိုလှောက်ဆောင်နေတဲ့ရှမ်းပြည်ရှိပိုင်းကျိုင်းတုံမြို့မှာယခုတစ်ပတ်အတွင်းကိုဗစ် -19 ကူးစက်မှုပြန်လည်မြင့်တက်လာနေပါတယ်ရှမ်းတန်တော်စစ်သတင်းတွေကိုနားဆင်အားပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်ဒီကနေ့သတင်းလွှာရဲ့ထုတ်လွှင့်မှုတာဝန်ခံနန်းဒေဝီဖြစ်ပြီးအတန်တီးဖြတ်မှုတာဝန်ခံဇိုက်ဆင်လျန်ဖြစ်ပါတယ်ကျမကတော့ရေဟွန်ဟင်းပါ